အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းဆရာနတ်တာဝင်းကျော်ကခေတ္တလူပြည်ရေးသားထားတဲ့တင်ញိုင်းပွဲဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်ုပ်ရဲ့ဖခင်ဖြစ်သူဟာကျွန်ုပ်ငယ်ရွယ်စဉ်အသက်18နှစ်သားခန့်မှာအဆိုင်ယောဂါနဲ့ကွယ်လွန်သွားခဲ့တယ်။မိခင်ဖြစ်သူဟာလည်းကျွန်ုပ်အသက်40ကျော်အရွယ်မှာဒေးစုံမှာဖခင်ကြီးကိုဗီဒီယိုဆက်ကတကားဖြစ်တဲ့လူမိုက်အသေးနှစ်ချက်ခွဲမဟုတ်ပါဗီဒီယိုကားကိုကျွန်ုပ်တပည့်ညီပွားစုလိုက်နှင်းတို့နဲ့တွားရောက်ရှိုက်ကူးစဉ်ဖျားပိုးခြင်းနဲ့ဆိုလို့ဒေးစုံမှာဖျားကိုလိုက်ပါလာခဲ့တယ်။ထိုစဉ်ခါကာလကကျွန်ုပ်တို့ဗီဒီယိုဒါရိုက်တာတွေကဗီဒီယိုတကားကို9ရက်ခန့်ရှိုက်ကူးကြတယ်။ယခုခေတ်လိုဗီဒီယိုကားတကားကို3-4ရက်ရှိုက်ကူးတဲ့အခက်မဟုတ်ပါဘူး။ကျွန်ုပ်ရဲ့မိခင်ကြီးဟာမင်းသားဖြစ်သူညီပွားနဲ့လည်းရင်းနှီးသူဖြစ်တော့ဖျားလဲဖို့မင်းသားနဲ့လည်းရင်းနှီးတော့ရှိုက်ကွင်းကိုလည်းကြည့်တယ်။ကျွန်ုပ်တို့မှလည်းလူမိုက်အသေးနှစ်ချက်ခွဲမဟုတ်ပါဗီဒီယိုစကားကိုကိုလူကျော်အဖွဲ့လူချမ်းများနဲ့တော်ရဲတောင်နဲ့ချောင်းလေးမြောင်းထဲမှာပင်မဆင်းရဲကြီးစွာကင်မရာမင်းအဖွဲ့သားများနဲ့ခက်ခက်ခဲခဲရိုက်ကူးနေတယ်လို့ကျွန်တော်ရဲ့မိခင်ကြီးမှလည်းဒေးစုံမဖခင်ကြီးကိုတော်ရဲတောင်နဲ့လမ်းကျန်းကလေးကိုဖျက်တမ်းပြီးဒေးစုံမဖခင်ကြီးကိုတွားရောက်ဖူးမြော်နေပါတယ်။ကျွန်တော်ဗီဒီယိုရိုက်ကူးရဲ့အဖွဲ့သားတွေကဒေးစုံမဖခင်ကြီးအတက်ဘဲဘဲချမ်းမှာရှိတဲ့ပုံညာကုသလဖုံးတော်ကြီးကျောင်းမှာမင်းသားမင်းသမီးလူချမ်းတွေတဲခိုကြတယ်လို့အကယ်ဒမီအံ့ကြော်နဲ့အကယ်ဒမီဆိုးရွှေတို့မှလည်းပုံညာကုသလကျောင်းကြီးတစ်ချောင်းမှခွဲပြီးတော့တဲကုန်နေကြတယ်။ပုံညာကုသလဖုံးတော်ကြီးကျောင်းကြီးမှတစ်ချောင်းနဲ့ဆောင်းလို့လက်စာတိုက်ကျောင်းကြီးဖြစ်နေလေလို့တစ်ချောင်းမှတော့တဲကျောင်းကြီးဖြစ်တယ်။အဲ့ဒီတဲကျောင်းကြီးရဲ့ခေါင်းချုပ်တန်းမှမွေးတချို့ခွေးနေကြပြီးခေါင်းကလေးတွေကမွေးအခွေလေးများပေါ်မှာတင်ထားကရှာကလေးတွေပြုတ်တက်ပြုတ်တင်နေနေကြတယ်။မွေးမှာစင်ပြစ်မွေးလို့ပြောတယ်။ကျောင်းနိုင်စီရတော့မှအန်ဒီရမပြုတ်ဘူးလို့ဆိုတယ်။ဒါကိုကြည့်ပြီးကျွန်ုပ်မိခင်ကြီးနဲ့မင်းသမီးစုနိုင်နှင်းတို့ညီမနှစ်ယောက်မှမနေဝင့်ကြလို့တိုက်ကြောင်းကြိုသွားရောက်ပြီးအင်္ဂဒီပေါ်မှာမှုရအခင်းပပလေးများခင်းပြီးတော့နေထိုင်အိပ်စက်ကြတယ်။ဒီလိုနဲ့ကျွန်ုပ်တို့ဗီဒီယိုရိုက်ကူးရဲ့ဖွဲ့သားတွေအားလုံးရိုက်ကူးရေးကိစ္စပြီးစီလို့ရန်ကုန်ကိုပြန်လာခဲ့ကြပါတယ်။ရန်ကုန်ပြန်ရောက်တဲ့အခါကျွန်ုပ်မိခင်ကြီးမှကျွန်ုပ်ကိုတားရင်ဒီစုံပါမှာအိတ်တဲ့ညတော်ကအမေအိမ်မက်တွေမကောင်းမှုကွယ်။ဘလို့အိမ်မက်လဲ။ရန်ကုန်ကိုပြန်ကာနေညတော်ကအိမ်မက်ထဲမှာဒေးစုံမဖခင်ကြောက်ကြီးတဲ့အမေပြုတ်ကြခဲ့တယ်လို့အိမ်မက်မက်တဲတားရဲ့ကျွန်ုပ်လည်းအမေရဲ့အိမ်မက်ကိုမကြိုက်နဲ့တက်ပေမဲ့မိခင်ဖြစ်သူစိတ်ဆင်းရဲမှဆုံးလို့ဘာစကားမှပြောဆိုချင်မပြုတ်ခဲ့ပေမဲ့လည်းစိတ်ဆင်းရဲမိခဲ့တယ်။နောက်နှစ်ရက်ခန့်ကြာမှာတော့ကျွန်ုပ်ရဲ့မိခင်ကြီးကအုံနောက်ကျော်ပြက်ပြီးတည်ဆုံသွားခဲ့တယ်။မိခင်ကြီးတည်ဆုံလို့ခုနှစ်ရက်လဲဆုံးကျွေးပြီးညတညမှာတော့ကျွန်ုပ်ရဲ့စတုထားမြောက်ညီမဖြစ်သူဟာဒေးစုံမဖခင်ကြီးမှဥစ္စာဆောင်မှာတအုပ်ဝင်ရောက်ပုတ်ကက်ပြောဆိုတယ်။ဟဲ့နေအမေကိုသာသနာပြုဖို့လူလောကလွတ်လိုက်တာအချိန်စိတ်လို့ပြန်ခေါ်တာလို့ခက်ကြမ်းကြမ်းဆိုနေတယ်။ကျွန်ုပ်မှာအကိုကြီးဖြစ်လို့ညီငယ်ညီမငယ်များမှလာရောက်ခေါ်ယူပါရယ်။ကျွန်ုပ်နဲ့ကျွန်ုပ်ညီမကိုဝင်ရောက်ပုတ်ကက်နေတဲ့ဥစ္စာဆောင်မှာတို့တွေ့ကြပါရယ်။ဘာကိစ္စရှိလို့ဝင်ပူးနေရလဲ။ခက်ကြမ်းကြမ်းပင်ပြန်လည်မေးမြန်းလိုက်ရာဥစ္စာဆောင်မှာကျွန်တော်ကိုအထပ်ပါပြောဆိုနေစကားတိုင်းပင်လူလောကကသာသနာပြုဖို့လွတ်လိုက်တာအချင်းစိလို့နှစ်မျိုးပြန်ခေါ်လိုက်တာဟဲ့အန်ကျိတ်ပြီးပြောဆိုနေတယ်ကျွန်ုပ်မှလည်းကျွန်ုပ်ညီမကိုဝင်ပူးကက်ပြောဆိုနေတဲ့ဥစ္စာဆောင်မကိုစိတ်တူတူနဲ့ခေါ်ဗျာခေါ်လူလောကမှာစံစည်းကြည့်နေအကုန်သာခေါ်လို့ခက်ရွဲ့ရွဲ့ပင်ပြန်လည်ပြောဆိုလိုက်ရာဝင်ပူးကက်တဲ့ဥစ္စာဆောင်မှမှဒေါပွားသွားပြီခေါ်မဲဟဲ့ခေါ်မဲနှစ်မျိုးရင်မဟုတ်ဘူးနှစ်မျိုးပါခေါ်ရမှာအန်ကျိတ်ကျိတ်ပြီးပြောဆိုကကျွန်တော်ညီမကိုမှဝင်ရောက်ပူးကက်နေတဲ့ဥစ္စာဆောင်မှမှထွက်သွားတယ်ကျွန်ုပ်မှမိခင်ကြီးတည်ဆုံပြီးအမှုပညာအလုပ်တွေကိုကော်မတီပေါင်းစုံလူပေါင်းစုံတို့ဖြင့်ဝတ္ထုတိုတွေရေးလိုက်ဇာညုံဇလန်းရေးလိုက်ဒရိုက်တာဖြင့်ဆောင်ရွက်လိုက်နဲ့ဘဝပေါင်းစုံဖြတ်တန်းလာခဲ့ပါတယ်။ဒီတော့ရန်ကုန်မြို့35လမ်းရှိမြစ်တာရဲ့ဗီဒီယိုထုတ်လုပ်ဖြန့်ချိန်မှာကော်မတီပိုင်မင်းသားဖြစ်သူဟိန်းကျေစင်နဲ့ဆုံမိလိုက်လေရာကက်ဆက်ပြဆက်လောကမှာကျွန်ုပ်စာရေးသူရေးသားအောင်မြင်ခဲ့တဲ့ဘူအောင်တင်ပြန်လာပြီးကက်ဆက်တိတ်ခွေဇလန်းကိုဗီဒီယိုစကားအဖြစ်ရိုက်ကူးရန်စီစဉ်ကြတယ်။ဒီစကားရဲ့မူရင်းစာရေးဆရာမှာရုပ်ရှင်ဒါရိုက်တာကြီးတဦးဖြစ်တဲ့ရွှေတုံးဘီအောင်မင်းဖြစ်ပါတယ်။ဘိုးအောင်နဲ့စကားရဲ့တရုတ်ဆောင်မင်းသားမှာစစ်ကြိုခင်မှာနာမည်ကျော်ကြားခဲ့တဲ့မင်းသားကြီးခမောင်ရင်ဖြစ်ပါတယ်။မင်းသမီးမှာမေမေဝင်းဖြစ်ပါတယ်။ IB ဘားချက်ဖြစ်မင်းသားဘားချက်ကိုယ်တိုင်တရုတ်ဆောင်ထားတယ်။ယခုခေတ်ဗီဒီယိုခေတ်မှာတော့ဘိုးအောင်တင်ဖြစ်ဟိန်းကျယ်စင်ကိုတရုတ်ဆောင်စေပြီး IB ဘားချက်ဖြစ်ကြောင်ကဘာဗီဒီယိုထုတ်လို့ရင်မှာမင်းသားမင်းသူကိုတရုတ်ဆောင်စေကမြခေါ်မမြဝင်းကိုတော့အငိုကောင်းပါလေလို့ကြော်ကြားကအချွေအနှွေအာတန်နဲ့မင်းသမီးကျော်မိုးပြပြမောင်ကိုတယောက်ဆောင်စီကရိုက်ကူးခဲ့ပါရယ်
ဒီမှာဘူအောင်တင်ဖြစ်တယောက်ဆောင်ခဲ့တဲ့မင်းသားဟင်းကျေစမကျွန်တော်စာရေးသူဒရိုက်တာနဲ့ခင်မင်ရှင်းနေခဲ့လို့ဘူအောင်တင်ပြန်လာပြီးဗီဒီယိုစကားကိုမြန်မာနိုင်ငံရုပ်ရှင်အစည်းအဝေးနဲ့မြန်မာနိုင်ငံဗီဒီယိုစင်ဆာအဖွဲ့တို့မှဘူအောင်တင်ပြန်လာပြီးစကားကိုပရိစနစ်နဲ့တခွေချင်းလိုက်လံရောင်းချခွင့်ပြုလိုက်တော့ကျွန်တော်စာရေးသူဒရိုက်တာမင်းသားဟင်းကျေစင်လူချမ်းတယောက်ဆောင်ဇော်ကြီးနဲ့ဟင်းကျေစင်ရဲ့ကိုရင်တော်နှစ်ဦးလိုလိုက်ပါကမြန်မာပြည်အနှံ့မင်းသားဟင်းကျေစင်ရဲ့ကားလေးနဲ့တောင်းရောက်ကဖြန့်ချပါရယ်ဒီမှာပန်းတော်မျိုးတောင်ဘက်15မိုင်ခန့်ဝေးတဲ့ရွာကလေးကိုဆိုက်ရောက်ခဲ့ပါရယ်ထိုရွာကလေးမှာတူတူကြကြတရွာလုံးဟာခရစ်ယာန်ဘာသာဝင်တွေဖြစ်ကြပါရယ်တရွာလုံးခရစ်ယာန်ဘာသာဝင်တွေဖြစ်တယ်လို့ဗုဒ္ဓဘာသာဝင်ဆိုလို့တူတူကြကြပင်ကရင်လူမျိုးမိန်းကလေးနှစ်ဦးကိုလည်းတွေ့ရရှာပါရယ်ကျွန်တော်တို့အဖွဲ့ရောက်ရှိသွားခဲ့တဲ့ရွာကလေးမြေမှာကန်ဆူကုန်းရွာလို့ခေါ်ပါရယ်အဲဒီကန်ဆူကုန်းရွာကလေးမှာကျွန်တော်တို့ရောက်ရှိသွားတဲ့နေ့မှာပင်တင်ဆိုင်ပွဲရှိနေတယ်တင်ញိုင်းပွဲဆိုတာကကန်ဆူကုန်းရွာကလေးရဲ့ခရယံဖုံးတော်ကြီးចောင်းကြီးရဲ့အနောက်ဘက်တက်တဲမှာရှိနေတဲ့တင်ញိုင်းကြီးမှာတည်ဆုံးကုန်ကြတဲ့၎င်းတို့ရွာကြီးရဲ့ရွာမိရွာဖတွေကန်ဆူကုန်းရွာရဲ့ဆွေမျိုးတွေအမျိုးဆွေတွေရဲ့အုပ်ကူများကိုဈေးပြန်တော့ညပိုင်းမှာအုပ်ကူများပေါ်မှာအသားဟင်းများဖြင့်ပါတာတင်လို့ကျွေးမွေးတဲ့နေ့ကိုခေါ်ဆိုပါရယ်ကျွန်တော်လည်းထိုနေ့မှာရောက်ရှိကထိုနေ့ညနေပိုင်းမှာထူးထူးဆန်းဆန်းကြုံတွေ့ရမယ့်အဖြစ်အပျက်ကြီးအတွက်တငယ်ချင်းဖြစ်သူတယောက်ဆောင်လူချမ်းစော်ကြီးကိုရင်ခုန်စွာပြောဆိုလိုက်တယ်။အဲ့ဒါတငယ်ချင်းဘလို့ဖြစ်ကျင်တယ်လဲ။တငယ်ချင်းကငါဟာစာရေးတဲ့လူဆိုတော့ညကြရင်လိလာချင်တာပေါ့ကွာ။ရတယ်တငယ်ချင်းမင်းဆန္ဒပြေဝစေရမယ်။စော်ကြီးရဲ့အာမခံစကားလုံးကြောင့်ကျွန်ုပ်မှာဝမ်းသာလုံးစိုးခဲ့ရတယ်။နေကင်းပိုင်းမှာကျွန်ုပ်မှာပန်းတော်မြစ်ကြီးကန်းနှဖူးမှာထမင်းဆိုင်ဖွင့်ပြီးရောင်းချနေတဲ့ထမင်းဆိုင်ကြီးမှာထမင်းဟင်းလျာများဝယ်ယူစားတော့တယ်။ထမင်းစားတော့ပြီးတော့တင်ညာကြီးကိုတွားရောက်ကြည့်ရှုကြလျာလမ်းတလျှောက်လုံးမှာလမ်းမီးတိုင်များကိုလှလှပပပြုတ်လုံထားတယ်။ထို့အတူအုတ်ကူတွေအားလုံးလည်းစေးများပြန်လည်တုံနေကြတယ်။လူအများစုတို့မှာကရင်လူမျိုးအများစုသာဖြစ်ပြီးမြန်မာလူမျိုးအနည်းငယ်သာတွေ့ရတယ်။ကရင်လူမျိုးဆိုတာကစကောကရင်ပိုးကရင်ဆိုပြီးရှိရာပိုးကရင်များဖြစ်ပါတယ်။ထို့ပိုးကရင်အများစုထဲမှာမှခရစ်ယာန်ဘာသာဝင်အများစုဖြစ်လို့စေးစေးပပဆိုရင်ဗုဒ္ဓဘာသာဝင်မိသားစုနှစ်စုသာရှိနေပါတယ်။ကျွန်ုပ်မှာမြန်မာနိုင်ငံအောက်ပိုင်းမြဝကျော်မှဒေသအနှံ့ပြောင်းခြေဆက်ရာမှာယခုရောက်ရှိနေတဲ့ကန်ဆူကုန်းရွာကလေးမျိုးတရွာမှပင်မရှိနိုင်ဘူးလို့ပြောလို့ရှာပါတယ်။ဆိုရရင်ဗမာအိမ်ပုံစံမျိုးရှာမှရှာတယ်။အိမ်ပုံစံအားလုံးတို့ကကရင်လူမျိုးများသာနေတယ်။ဆိုတော့လေကရင်လူမျိုးအနက်စကောကရင်လူမျိုးစုတစုတည်းမှကျွန်ုပ်ရဲ့ပထမအိမ်တော်ဖြစ်သူမိချူကကျွန်ုပ်ရဲ့ဇနီးမယားဖြစ်ခဲ့ဘူးတယ်။သမီးလေးတယောက်ပင်ထွန်းကားခဲ့ဘူးတယ်။လွန်စွာရိုးသားတယ်။ဧရာဝတီမြကြီးစီစဉ်ရာမြကန်းဆက်မှာရိုးရအိမ်လေးများစောက်ပြီးတော့နေထိုင်ကြတယ်။ကျွန်ုပ်ရောက်ရှိနေတဲ့ကန်ဆူကုန်းရွာလေးဟာကျွန်ုပ်ရဲ့ဇနီးတွေတို့နေထိုင်ရာအိမ်ကလေးများနဲ့လုံးဝခြားနားတယ်။ကျွန်ုပ်ရဲ့ဇနီးတွေတို့နေထိုင်ရာအိမ်ကလေးများဟာမြကန်းဆက်ဘေးမှာစောက်ထားတဲ့အိမ်လေးများဖြစ်ပြီးခြေတန်းရှည်အိမ်လေးတွေဖြစ်ပါတယ်။ယခုကျွန်တော်ရောက်ရှိနေတဲ့ကန်ဆူကုန်းရွာကလေးဟာဧရာဝတီမြကြီးကိုလှမ်းမိမြင်နေရတယ်။ခမန်းချေမြကန်းဆက်နဲ့ဆိုရင်ပေ2000ခန့်ဝေးกว่าတယ်။အိမ်ပုံစံကလည်းလွန်စွာခက်မီလှပလွန်ပါတယ်။ရှင်းရှင်းပြောရရင်ခက်မီတဲ့အနောက်တိုင်းအိမ်ပုံစံလေးပုံစံမျိုးဖြစ်ပါတယ်။ယခုကျွန်တော်ရောက်ရှိနေတဲ့ကန်ဆူကုန်းရွာလေးရဲ့ခရီးရန်ဘုံတော်ကြီးများရဲ့စီယုံမှုကြောင့်ဥရောပပုံစံမျိုးပင်ဖြစ်နေရောသလားလို့တွေးမိပါတယ်။ထို့ညကရှင်းရှင်းပြောရရင်ကျွန်ုပ်ရဲ့ညံဒါမှမဟုတ်ဝါသနာဒလိစရိုက်ကိုတိလို့မင်းသားဟင်းကျေစင်မှာအာနနာနဲ့သူ့ရဲ့ကားလေးခေါင်းပိုင်းမှာချင်းစည်းကွေများထွန်းကအိပ်ပါတယ်။သူ့ရဲ့တပည့်နှစ်ယောက်မှလည်းကားလေးရဲ့ခက်ချင်းချင်းကိုရဲလေးအတွင်ခက်ကြက်ကြက်ပင်အိပ်ပါတယ်။ကျွန်ုပ်နဲ့လူချမ်းတယောက်ဆောင်ဇော်ကြီးမှတညာလုံးမအိပ်ကြဘူး။အိပ်လို့လည်းမရပါဘူး။ဘာလို့လဲဆိုတော့မောင်စပြိုပြီးညအတော်နဲ့တဲ့အင်္ဂလိပ်ဆက်နိုင်ဖြင့်ည9နာရီခွဲတာနဲ့ရွာလေလမ်းမကြီးအတိုင်းလူတချို့တို့မှမိသားစုလိုက်ဖြစ်မယ်ထင်ပါတယ်။တအုပ်စုတအုပ်စုဖြင့်ခရီးရန်တညာကြီးစီကိုလာနေကြတယ်။အုပ်စုတိုင်းမှာခြိုက်ကြီးခြိုက်ငယ်များပါလာကြတယ်။ကျွန်ုပ်နဲ့လူချမ်းတယောက်ဆောင်ဇော်ကြီးတို့နှစ်ယောက်မှာတော့လက်ထဲမှာဘာပစ္စည်းမှမပါကြပဲမိတိုင်များထုံးပြီးလင်းထိန်နေတဲ့တင်းကြိုင်းလမ်းမကြီးတိုင်းလိုက်ပါချီတက်ခဲ့ပါတယ်။မင်းသားဟင်းကျေစင်မလည်းကျွန်ုပ်တို့နှစ်ယောက်နဲ့အတူကြောက်ကြောက်ရွံ့နဲ့လိုက်ပါချီတက်ရာကိုလိုက်ခဲ့ပါတော့တယ်။ထိုချိန်မှာကောင်းကင်ရန်တချို့မှာတော့မိတော်မိတော်ကြိတ်လေးများအောင်ပဲမတွေ့ရပါဘူး။ညရဲ့ဘရင်လာမင်းကြီးကတော့ကောင်းကင်ရန်မှာဘဲချောင်းဘဲကမ်းမှာစိုက်ကပ်ပုန်းခိုနေတယ်လည်းမသိဘူး။လောကတခွင်လုံးမှောင်တိဖုံးလွှမ်းနေတယ်။ထိုအမောင်ဖုံးနေတဲ့တင်ညာကြီးတစ်ခုလုံးကကနဆူကုန်းတရွာလုံးမှာလူတွေ
ไซทูโทนี่ทาเรมีเลนโนจังเล่นเทนิวาร์เรทับิเม่ตานายตาตาเชียงบ้านกลีอัตวมาเป็นเล่นเนมาโกตีวาร์เรโอซูไลโอซูไลใจกลีมยาเนลล่าจ้าโกเนลูโอซูโรมามิมิโรเยตัสัยยาโอกุกลีมยาสิวตัวยาวจ้ากันมิมิโรยูซังลาเรทับิเม่ใจกลีเดือพลันจ้าบีปะแกมยาสโลมยาเรมาทับิเม่ทีจาร์เรเฮนุยทีจาบาร์เรปีโรมิมิโรเยตัสัยยาตีซงตุยเอมิโกตากันซาบะตาบาลูพิโอจ้าสุจาร์เรฉันเอาในตะยูสังโซจิโรมาล้วนสว่าอันอ้อจ้าก่อนเลยเต็นยังจีตะกูลงมาลูกมียาตะยงยงตัวหลานเล่าชาในบาร์เลยอากาลานยาเชนเชบิเม่สุญญ์เนี่ยอัตันเวล้วงว่ามันจ้าอย่าเบาได้เสียนี่เลยแต่ชุดตัวโอกุรุธรรมะแต่งูใช้เด็กแต่เฮียเนี่ยมิวต์มีรู้เย่ใจใช้อัตันเวจ้าในยาเลยลูกเจ้าตะยูสังโซจิเนี่ยฉันเอาตัวนี่เอาสลงจ้าในยาตะโลมิ้นท่าเลยฉันเอาตัวจ้าในตะโลตุกุไรเลยจ้าวิเช่าแหลงต้องลงในปงพิบาร์เลยอภิจิตาบยันนอเมเฮ้ยเจสันมาจะน้องเนี่ยเดียวสองโซจิโร่ในยาสลองอภิจิโร่ชูดีลิซาสวาคอร์เรทัวเชมาเฮ้ยเจสันยันจะเป็นสีตุจ้าลาบีตุยเสียเฮ้ยเจสันโอคอตาร์เรจะน้องเนี่ยเดียวสองโซจิโร่ในยากาโอกุตะกูมาตะกูกูเปียงกาไล่แนจิชูจาร์เรอเชียร์เลยเนี่ยสัตนายนิวาชินิโร่และเดชาวทุนีทาร์เรซิมิไรตะชูมาเล่นตะชูเล่นตะชูชินิบาร์เรโอกุมียากูอาฮาระลาจุยจาร์เรลูริอาเลล้วนสวาเจ็บปาตาร์เรအစုံမှာတင်ညာဝမှာဖွင့်လှစ်ထားတဲ့ကာရာအိုကေဆိုင်ကြီးစီမှာတချင်းတန်နေတာတင်ညာအတွင်းဝဲပြန်ဝင်ရောက်လာပါတယ်။ထိုချိန်မှာတင်ညာအတွင်းမှာထုံးညီထားတဲ့စီမီတိုင်ကြီးအားလုံးတို့မှာတတိုင်းမြမကြံစက်တန်းငိမ့်တည်သွားကြကုန်ပါတယ်။တင်ညာအတွင်းမှောင်မဲခြင်းအတိတ်ပြီးသွားတယ်။ည10နာရီ17နာရီအချိန်ခန့်ကလူတွေပြားပန်းခန့်ရှုပ်ထွေးနေသလောက်ယခုချိန်မှာလူတွေမရှိသလောက်ဖြစ်သွားတယ်။အချိန်မှာညဦးရံကိုကျော်လွန်ပြီးညလေရန်တနားနှစ်နာရီခန့်ပင်ရှိလာတယ်။တင်းကြိုင်းတွက်မှလည်းလွန်စွာတိတ်ဆိတ်ငြိမ့်သက်သွားတယ်။ကန်ဆူကုန်းရွာထိပ်ရှိခရီးရန်ကျောင်းကြီးဟာတစီကြီးတကောင်ငုတ်တုတ်ထိုင်နေသလိုထီထီကြီးရှိနေတယ်။အရာအားလုံးကုန်နဲ့တက်ရှိတက်မဲ့တွေလုံးဝလှုပ်ရှားမှုမရှိတဲ့အချိန်သာဖြစ်ပေတော့တယ်။ထိုချိန်မှာပင်ကန်ဆူကုန်းတင်းကြိုင်းအုပ်ကူတွေပေါ်မှာမဲမဲမြရေးရဲထင်တဲ့အရေးတချို့ဟာကုန်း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 နဲ့လှုပ်ရှားနေတာ။ဇော်ကြီးနဲ့ကျွန်တို့နှစ်ယောက်တွေ့လိုက်ရှာတယ်။ကျွန်တော်နဲ့ဇော်ကြီးတို့နှစ်ယောက်မှာတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။တတိရှိလာပါတယ်ဆိုတဲ့ဇော်ကြီးပင်ကျွန်တော်မျက်နှာကိုတော်တော်ရင်နဲ့ကြည့်နေတယ်။ကျွန်တော်မှတတိအနေနဲ့ထူးခြားစွာမရှိလာပေမဲ့ယခုလိုပရလောကသားများလားသစီများလားမသိနိုင်တဲ့မဲမဲကောင်ကြီးများကိုတွားရောက်ကြည့်ရှုချင်ပါတယ်။ကျွန်တော်မှတရဏဂုံသုံးပါးကိုသုံးကောက်တီတီရွတ်ဆိုပွားများတယ်။ပြီးတော့ဖျားကုံတော်ကိုပေါင်းထပ်မှန်ပြီးသုံးကောက်တီတီရွတ်ဆိုကကနဆူကုန်းတင်ញိုင်းတွင်းကိုလှမ်းဝင်လိုက်ပါတယ်။လောင်းဝင်ကနေကျွန်ုပ်မိတ်ဆွေဇော်ကြီးရှိရာအုတ်ကုဘက်ကိုလှည့်ကြည့်လိုက်ရာဇော်ကြီးမှာသူ့ရက်တဲ့နေရာအုတ်ကုဘက်မှာရှိမနေတော့ဘူးကျွန်ုပ်မှာသာတယောက်တည်းဂုံတော်များကိုရွတ်ဆိုရင်ရှေ့တူယူကိုလှမ်းဝင်လိုက်ပါတယ်ပထမဆုံးတွေ့လိုက်ရတဲ့အုတ်ကုဖိုးခွေးကြီးပေါ်မှာငုတ်တုတ်ကြီးထိုင်ကကျွန်ုပ်လှမ်းဝင်လာရာတင်းကြိုင်းအလေလမ်းကလေးဘက်ကိုအစွဲကြီးအဖွေးသားနဲ့တရေတကောင်မှာလှည့်ကြည့်နေတာတွေ့လိုက်ရှာပါတယ်ဗဇက်တွဲမှာလည်းစားလက်စားကြက်သားတော်ကြီးတုံးကိုကိုက်လျက်သာတွေ့ရတယ်ကျွန်ုပ်မှာတရဏဂုံသုံးပါးနဲ့ဂုံတော်ကိုးပေါင်းရှော့ပွားမှုမပြတ်စေပဲအုတ်တုတ်ထိုင်ရင်ကြက်ပေါင်းကိုက်နေတဲ့တရေကြီးကိုကြည့်ရင်ရှေ့ဆက်လှမ်းလိုက်ပါတယ်။နောက်အုတ်ကူဖူးဖူးကြီးတစ်ခုပေါ်မှာတော့သပင်ရှိကြီးတွေဖားလျက်ချကဗဇက်တွဲမှာထမင်းဟင်းပလုတ်ပလောင်းများနဲ့အယိုးကြီးတစ်ချောင်းကိုက်ဝါးစားတောင်းနေတဲ့အဖွားကြီးတစ်ယောက်ကိုတွေ့လိုက်ရှာပါတယ်။အဖွားကြီးရဲ့ဗဇက်တွဲမှာအဖွေးသားပေါ်နေတဲ့အစွဲကြီးနှစ်ချောင်းကတော့မဖုံးနိုင်မကွယ်နိုင်ထွက်ပေါ်နေတယ်။တရေမှကြီးပင်ဖြစ်နိုင်တယ်တရဲမကြီးကကျွန်ုပ်ကိုမျက်လုံးကြီးနှလုံးပြူကစောင့်နေကြည့်နေတယ်။ကျွန်ုပ်မှာတရဲမကြီးရဲ့ဝိုင်းဆက်ပြူးကျယ်နေတဲ့မျက်လုံးကြီးနှလုံးနဲ့ရင်ဆိုင်အားပြိုင်ကြည့်လိုက်ပါရယ်။ဖယားကုံတော်များရွတ်ဆိုပွားများအားထုတ်ထားတဲ့ကျွန်ုပ်ရဲ့မျက်လုံးနဲ့တရဲမကြီးမျက်လုံးတို့ရင်ဆိုင်လိုက်မိချိန်မှာမိများပွင့်သွားလေသလားလို့ပင်ကျွန်ုပ်တွေးထင်လိုက်မိတယ်။ဒါပေမဲ့တရဲမကြီးကသူ့ဦးခေါင်းကြီးကိုကျွန်ုပ်ကြည့်နေစဲမှာပဲငုံချသွားတယ်။ကျွန်ုပ်မှာတစ်ချက်မျှပြုံးကကြည့်ရင်ရှေ့ဆက်လှမ်းလိုက်ပါရယ်။ခြေတလန်းလှမ်းလိုက်တိုင်းလေဖယံကုံတော်တရားကုံတော်တန်ငါကုံတော်တို့ကိုရွတ်ပွားနေတယ်။ဒီမှာကန်ဆိုတင်းညာကြီးရဲ့အစမှာအဆုံးလို့ဆိုနိုင်ရတဲ့ဝဘိုးပင်ကြီးတွေဟီဟီထပေါက်နေတဲ့တင်းညာအဆက်ကိုရှောင်းလာတယ်။ဝဘိုးဝါပင်ကြီးတွေရဲ့အလေအုပ်ကူဖြူဖြူကြီးတစ်လုံးတည်းအပေါ်မှာလွန်စွာဖြူဖြူပွေးတဲ့အဝတ်စားတွေဝတ်ဆင်ထားတဲ့အဖို့တယောက်ကကျွန်ုပ်ကိုထိုင်ပြီးပြုံးကကြည့်နေတယ်။အုပ်ကူဖြူဖြူနဲ့အဖို့ဖြူဖြူမှာထူးခြားနေတယ်။ငါမြေဘယ်သွားမလို့လဲကွယ်။အဖိုးဖြူမှာကျွန်တော်ကိုထူးထူးခြားခြားစကားစတင်ပြောတယ်ကျွန်တော်ဒီရွာရဲ့တင်းကြိုင်းပွဲကိုမမြင်ဘူးလို့လိုက်ကြည့်တာပါခင်ဗျာ
Anh đi em nhớ là bà rồi quê. Thì tên nhanh ngã tất xì tây yế rì ở xa xa này chả ra mất con khen. Ngã mì khâm nhầm nhàng tên nhanh bà rộng ở trên ngã bí bì rò quê. Chân ông mà mà chào bà bú lộ. Cô cụ cụ phía con nó tây á con nó ta ngã con nó á cô phía. Tên nhanh tuyên ngộ với nhau là bì mẹ. Nà cụ bì xa đã khẳng chào xe cả rõ. Mang dọa bió hỏi ấy chào tế lộ bình phía mà phía bà rì. Đã chào ốc cụ phía phía bò mà bú rò phía phía ở phố hồ bióng bà rì. Tòa bà mấy lưu biểu gà la lên đài khám nhầm nhàng xong mì rè. Mà sau khóa mì ở trên lý ở trên, chân nó có thể bị giá gà biểu trả kê rè, với sông biểu này ở phố của biểu biểu lại trè. Ở phố ở bà giá trên mà ở xoay biểu biểu phố bùi chi nè cháu, biểu biểu chi thoa bỏ nì rè. Chân nó mà nghe về dân kà lý bò gà, số xe mẹ mà chi xu kê à rè, tùy sâu phố gàng chi nè lôn xoá, đu lôn la bì xoá lộ, xây trên mà đuôi trẻ mì bì, gần xu công tên nhanh bùi trên mà, khá tư tòa kà lý chi công tốt bì trả kê bà rò rì. Sẽ là bí rõ xa yếu xa bán đàn nôn nào lẽ, xí ta thả rẻ. Mì cháu ai xa lãn xô rẻ, xa lãn liều tên xa bí rõ mà phía bà rẻ. Thả bảo hóa bảo bí mẹ phía chá rẻ tất bền chí mẹ mà, cô cô bí mẹ lê bảo bí mẹ rẻ. Thả khi thả khá cô cô bí nguy ảnh luôn thu thật tế thu nhà mà, xoá nghe tây hóa xí ghê vũ rẻ. Cô cô bí mẹ gồ ấm mì bíu vi phía bò là rẻ xoá phía lũ, cô cô đô yóa lũ khó ghê chá rẻ. Xin xe mà cô cô đô yóa lũ ta xô yá bí mẹ, anh nâng xe bí mẹ bí bảo, xoá nghe xa nà bó phía tế. Cô cụ đó yếu hả? Chóa nghe xa nạp bộ mì ghi lì mây đó rồi xa nè, mình nhì bảo. Bíu, ưu chí xuê chì, ế bì lạp dạ. Mà ế tê ưu mong lì yế, xì nàng xì bù mất tà nài lô ám mong thế mà ní nì ra. Ưu chí xuê chì lô yì nàng xì bù mất tà nài nà cháu, nhá kà mong nì yế nguy kà, chóa thao hoa chó. Ở đây lô cô cụ đó chóa tù chóa tà rìa quán xà mà. Tô tà tê ả lô, tô tô bì thân khô xà bà rì, tô tô bì hoa khô tê, tô tô bì tô xê ngà. Sao tông bìm nhá sai biểu rè. Tụi đồ bái ở đây khả nà nè ở đây mùi quan trọng mà biểu bảo. Ní xin thì lô lâu sáng mù rì lâu sáng nè xin. Trên này mà rô tên gà huyết tà ưu gồ. Chóa nè nà phà lông khá huy rè nè xe. Bên xì chí mà rè cố cố bên xì ảo mà tùy kè chá rè. Tên gà huyết tò. Tà kè tà ngà rô ở xe mà mè là. Tên gà huyết thái tà ngà rô yàng sáng nè rè. Tà ngà rô ở tù là. Tên gà huyết gồ xe nông hà thì nè mà tùy bù bảo. Tên gà huyết gà bì nè yàng là lè. Đó là sao thì bùi sao là bố cổ nhà là. Thôi là bảo bố cổ tôi đồ xin lên phía này nào về. Thôi em nhá cả cô cổ đồ cho tôi cho ta rồi ấy. Sẽ có tên này xung nhận kể đấy. Ở xe là đủ là khuê cha tì yàng lý là mấy số bế. Đủ nghe rưu là nên nhận nhà sao chỉ kể cha đấy. Và tôi mà xung toa mà kẹp về tôi bảo rồi xa này à lấy. Tí chân dây này ấy thì cô cổ bên chiều. Mà nên mà quên mà mình nhá này trong bông này quê bị sao chỉ cha đấy. Thu xa bùi nhà phía đá cả. Tăng ngà rồi xong xa chỉ mới yào mỉ. Bọn ông này nè em nhá mà, anh ngay cả ít biểu tỏa trên phía bà rè. Ít nhá mà nụ là rè khá, cô cụ đòi cho ta rè à. Thu tình ngã huyết xong phong bì nè áo mì nhá chè mè. Anh níu yếu tê thì tỏa yếu chì rè khá. Xô mà anh nguyệt ta thang thang thả nì rè. Xông bù xông hiên rùi à lè anh nguyệt ta thang thang thả nì rè. Xông hiên ập bù mì nhá cụ tui à trên phía bà rè. Thu tình ngã huyết cụ tư rù gà xa gà tư khó mà mập biểu bảo. Với biểu trên sắc khu trên mè mà xì cháu. Tư rù gù lè thu tình ngã huyết cả mì lè mà mì biểu lè mà biểu. Đã bị mẹ xong chả hình chả nhà này ở lòng mũi chả này, là biểu tìm nhà chú ý bảo đấy. Sao lòng này để dọa ta rồi hả mà sao này ưu? Sao lại chả là cả thật bị đế xế, xong nhà này sẽ lòng đế xế hình rồi công thoa đấy. Là biểu tìm mẹ rồi là mà sao nhà mình kể cả tất nhiên chả xế à? Sao chả xế à phía lù, ai à bà à sao chả đấy? Sao chả là sao bố ở khai lại chả bí bì mẹ lệ? Đã yếu mà nâng lòng ở lòng xong tông lòng ta sao này kể bảo đấy. Đã cái sao lại ta này ở hà ra bí dọa ta lù khăn sao kể à đấy. Ấy thì tình ngã vừa cả rồi bông mà mẹ cô cô bên dưới ông mà thấy anh thay nên sẽ tôi cả anh biết mấy hàng biết bị trong bao bì na biết cái bì đó trong biết này như tôi thấy ông mà giàu là chỉ mới sẹo tại vì mẹ tôi bố cô ấy tên anh ngã tên luôn đi đâu miền trà ấy sẽ được bắt đi đi cô cô đòi cho ta đi cả tôi số lưu ý này anh lấy trà sang chỉ lý là bị mẹ tôi tên anh với cô đi lấy ít sách cho mình truy áo nhà lấy ít sách cho mình truy áo số là cái tủ lấy mình truy áo tên anh với cô rằng số chợ đào lấy mình miếng áo. Thầm mẹ xong phong bí chỉnh giao đoàn này, thu bố cổ yếc tập bệnh thế mà bú bú lô lô xong ập dị. Hình xa lòng tông lông thế mà lê, hình tông qua cả sản bê. Thu ở trên này chào, cô cổ đòi cho tôi cho ta rồi ạ. Thu tình ngã huyền mà lưu tà mẹm hộp bố, ta ngã rô phía mẹ, ta ngã rô rào mà. Tâm mưu tì ta ngã rô mẫu đề, ở trên tì lá này bí xong bí đô ta ngã rô. Thu thật bố mô miếm nhật trẻ thuê yếp bảo bố cổ thị, trên này để lưu yu xa chá cá. Thầm bê rô rô cháu xong lưu bí áo xế phía. Thế bây giờ rồi dọa tôi dọa ta rồi à, bây giờ xí lì bà, tôi đẹp bây giờ xí phía. Thế bây giờ rồi dọa mà tình tông bì ta tình áp dụ bì rõ mùa phía.
Sau ta bên phê trả tiền trả, tình ngang với lộ dư xa kê trả để tăng ngà rõ xe tử miệng mà. Cô cụ rõ rõ thê sĩ ở tê xa lộ lưu trả nè, phô nọ thì chào mà tình tông nọ mù ghê đấy. Xe rõ yếp với rõ mà bắt đàn nạp tiền nhà tì hạp chấp bề mẹ. Cô cụ rõ phong thì chào mà tình tông nọ mù chân trả, cô cụ rõ xe rõ lưu nằm mê cho ghê đấy. Cô cụ rõ xe rõ lưu nằm mê cho ghê xe tuyên, xe rõ bắt đàn nạp tiền nhà tì hạp mà, mì cháu ai xe rõ đồ lê nằm mê thêm bó khép nhà nè. Cô cụ đó xây nhà rõ của bà thà mà ưu xóa truyền nhìn kẻ nhà rẻ. Cô cụ bên dì ảnh đi mà, xì ai dì tài xì bà rẻ. Xì ai dì mà bà thú ảm nhà trú thà chà rẻ, nè cả là bà lao chà tà lệ bà thú mà mất tị bảo. Chì mà rẻ ảnh đi dì ảnh chì rẻ mà xì ủ. Cô cụ đó dọa tù dọa tà rẻ à. Xì ủ nhà xì bông nhà này là yào khai yếu chà. Tê yếu chà vì tao yên tông yếp phía tao thổ yếp phía tông phiêu chà rẻ. Trá biển thu yếu khai yếu bì, chà tao yên nóa tao yếp xà rẻ. Tê lấy giảm nhà tao tông bùa trở lại tông phiêu rẻ. Trên này mà rõ thu yi ai mà xìu là yào tạo nè nóa mẹ nè. Xì ai nè mà yi xin xì nè chơi rượu. Xì ai rõ bắt đàn nạp tiên nhà tì hạm nhìn ghê rè. Thu khá xì ai rõ gà. Cô cụ tùa dọa tù dọa tà rì phía chà rì. Thay gà mà mẹ hào phong dì chàng khó yếu bì. Đà gà chì rù đà gà mà chì rù. Mà ní à ai chì bác của anh nhau bì nhà bì lãn sao chì rè. Ai nè chì ai chì rè yi xin xì nè chơi rì nè. Ai nè à xì rì là tạo nè chà rì nóa rì mẹ nè. ตะกาจีโรตะกามาจีโรอ่ะเอริจีริโอต้งหนอตอกตออันเดียเพ็ดနိုင်နေရောဂါဖြစ်နိုင်နေမဟုတ်လားဒီလိုတလေးဆန်တွေတောက်တုံးနေရှီချူတဲ့ရှီတွေကိုကိုယ်ွယ်တဲ့ဖျားရှင်အတွက်တောက်တော်ရေဖြစ်ကတ်လူလာလဲမတင်တော့ဒီတော့တကာကြီးတို့တကာမာကြီးတို့ဟာဝင်းမြူထားတဲ့တလေးဆန်တွေအတွက်ရှီတွေကိုအိုင်နေရရှီတွေခတ်ယူပြီးအိမ်မှာချမ်းမှာတုံးကြတိုက်ကြချူပေးကြပါတလေးဆန်တွေစီးမဲ့ကံမဲ့လွတ်မထားကြပါနဲ့ဒီ
ตาเนี่ยพี่หลุดทารีแล้ววางโปรตีนลูกชาเรมีจังโชคลีตยกุปยาเองแต่การจีโร่ตะกามาจีโร่ซีเซียนทารีน้อยอยู่คลีซีน้อยเลี้ยวตุยบุลาไม่ตุยบุบ่าวพี่อาน้อยเราอุตภาสุราเราจ้าบุมาปอจ้าบุบาร์เลยพี่อาเอรีน้อยเราอุตภาโอแต่ชิมยาอาลงกับเจ้าใจยาเลยอะคู่ทุ่มยาละวางปอว่าซีเซียนทารีมีจังอยู่คลีซีมีจังกะลียาเลยยูยูมีจังอาลงกุนไนเนี่ย ซีมีจังอาชีเนี่ยที่วิคณาจามาอัตตาเวเนแต่ซีมีจังที่ตะกางเพียซีไอเนี่ยมากู้เนี่ยมาพี่เจซีไอเนี่ยมาส้มยูเนี่ยมาพี่เจตะกางจีรุตะกามาจีรุอ่ะเป้ามาจ่ายซีก็เสียเสียนลาแค่จ้าซีเตเสียเสียนลาแต่จ้าซีมีจังจะมีเจเนสวยนะมันมีอารมณ์บาเจ้าเสียมาเลยมันรู้แต่เป็นแม่จวนว่าตะลิสันหรือซีไอน้าก็ช่างหลานเนี่ย ไอ้มีจังจิ๋วมีอะไหมเชี่ยวตะบ้านวันมีอะมีเนี่ยใช้แต่จ้าไหมแต่เลยเสนอชื่อไอ้น้ามาลายอ่ะลูกท้าพี่ไหมลาไล่แค่จ้าเชี่ยวยากาข้อสาวน่าจ้าก็กดตัวจ้าตัวจ้าตาเลยเสียรอนให้ดูทุยอันชีโอชาวเคชาร์เลยเชี่ยวไอ้ก็มีเมียนเดียวเจ้าจ่าเลยก็เสียรอพัฒนาปัญญาที่ห้ากะแต่การจิ๋วตะกามาจิ๋วดีนี้ก็ไม่ยากจ้าทุ่มยากาเสียมีจังกูเชี่ยวไอ้เนี่ยมาตัวหล่อไหมเปลี่ยนยี่เชี่ยวไอ้เสียดีเส้นตัวเลย เชื่อไอ้สักกูเจ้าด่านในเสียรอกะทั้งหลายไปชาวบ้านละวารีสู้กันเกเรซีมีจังโชคเลี้ยวละวาพียงกะละวาปอดเตียมาจีบีเฮก้ามิงาซีเนซีแมนแผ่นที่ทารีซีมีจังเพื่อเจจะเกิดว่ามิงาหน้ามีจังอาเซเปเกดียายเนี่ยมาเนี่ยดียายเนี่ยเชื่อสั่งชาจวนว่าตะลิสันในกุโรช่างแหละดูเรื่องกุโรลงหวานและอ่างจ้ามาเล่ายาวจ้าละเพราะจ้าไม่เป็นกะซีมีจังโอชีเรชาไรเตแต่ตามีจังโชคเลี้ยเชื่อว่าปนิยามา แต่เช่นมีจังตะกางโลไอเลี้ยวช่วยตัวเองช่วยตัวเองจีมาเรมีจังยึดตะกางพิลาเราอารมณ์ยังไรใช่เอ้าเต็มเต็มยาพี่ปอนี่สิมีจังที่อาชีพบอกว่ามีเนี่ยจะบ่งมองใช่ไรไปอันนี้เนาะชีเรื่องงูตัวเองพี่บอกอะไรกันไม่ได้ทางเลยอันนี้ท่าภาษาจีฮาร์เลยสิไรลูกนี่นะก็อันเดียสิเหตุการณ์จีงั้นสิพี่ละเสียรอยสังสมามีจังที่อาการเสียทีแต่เช่นทุบยังกูลาเอง ชีเยี่ยมยากาเต็มโมอุกาชิวทุกคนวิทวารายปงสันในตัวเองการเสียยาวตาในเสียรอยจะเล่าหน้ากูเช่าเทที่และกูอากูตลาดเลยภาษาจีอะไรฮาทายเสียรอพัฒนาปัญญาที่ฮากามีจังเจียภาษาเทวดาด้วยทวีเทลายเช่นพยาบาลมีจังเจียภาษาเปียนเสียตัวเลยเปียโนชิงงูนี่เปียมาปอเน่ก้องมองมาแต่เน่ประตูมาเลยอันเดียมาปีเน่ช่วยนวดตะลิสันเลยโอชีลามาเต้าอ๋อชีเรนลามาเซียงอังตาเทงเปียโน
She ain't say yaw da ne, she re kang o bi piao kwe doare. Ta chao tui yi ang gu mi chao ni re ai, mi chao ai so bi. Siyaro bata na pinya ti ha so re. Kuku do siyaro gu le, mi chao ai siyaro lu ko cha pa do re. Mi chao ai po no ji chao ni ma, mi chao ai ji si ba re. Mi chao ai ji atuin, siyaro bata na pinya ti ha. Te tui mui miu ta re lu su nai ne. Si mi chao so bi la kao. Na mi chao so bi la kao, ko re mi chao ji ta kao si ba re. Tu mi chao ji si chao o, kuku do yua tu yua ta re. Mi chao ba re. Ha, mi chao ji po la re. Nere mi chao ji mo bu. Ho, ai le ma po la re. Chon tu lai, si rui ku amine da bong mong shai lai lo ni vye. Ji zan, ji chao zan. Mi chao ji a pa la ji lo piang ni piang me. Mi chao ji gu miya bi me, amie ra mi miya o. Si wo po lai chon tu lai, si ku amine shai lai lo bi, si re piang ho toa re ka. Tong li ya chao piang po man lao. And his own tobacco say it jamma, Piambo latte. Tabby made Januari, ye tapo, ye same boo. She ain't a same and low die. Told me down the yoti at Piambo lare. Januar say sorry at the Tawaria. Me down she go, mea de die. Now must obey ye ain't a singer, I'm boma, same and low down it. Me down ye are she matter shame to the labby. The lace am yana go a be like day. Guy me bones and pier possessi pier diary. To get on me down ye are better to wow my shaman moo. Guy pierce and sat out in my bugle. Chao bi nao te di lu ma biu mu jiang da chao lan ne te po miu, lo bia bi ro ai ne bian sen doare. Mi chang ji o go go do jua da miya da ma ka, si bian ji chao dai ai ga li chong ga dai, sa re zhen li di da miya si lu miya ba miin cha re. Tu lu miya miin cha jen ga, paya ngou du paya bui o la zi miin cha jen pia ba re. Paya ngou du ma si hang gu rong bi, mi sai zi yi ro pia ba re. Pui ro gu bu du ma ma di chao. An lu shen miya ga li bai du bai wang so bi ma di chao. Ome yoyuen piu singa, ziri piya lu di da yong da chan shi de zi yiro piya baare. Ma di yin ta man o bong to bong lu da yu sa cha re, tu piya ngoutu ma da gu chi twa baare. Shi ya kenga piya ngoutu piya bwe ro ma jen ba di, ta ma sa cha karo ni ye ni uya ma, na na mu tao yin ti piya ngoutu ma, chang chi ro gom yu pu re. Kuku do jwa tu jwa ta re ya, bu la piya ngoutu ma yang chi ro gom yu me lu ma ten o, Turo mien cha ra ka lin yang ni mi yang miao tu ya cha me. Ha? Mi yang ni mien ne he. Ka nghe tku long nang lin ne ten ya re. Pong ji chang pa ka lin na kwa. Pong ji chang mi lang na la ma te u. Chang taing pong no ji chang pia la re go go do pong ji chang mi lang mi ete ne a bing noan xiao na cha re yua tu yua ta re ka. A kong taing pia ni e pong no ji chang mien ma re si ya ro u ro ma tu u. Turo dui mien cha ra ka mi chang aing pong no ji chang an ni shi. Mi chao ai ji ne kai tiyan khan akwa ma shi re, paya ngô tu ma yang chi do re, kuo miu ni jane, tu paya ngô tu ye pana to ani ma taya a thong ni re, siya ro bata na pinya ti ha pya pa re. Tu ne ma sa bi paya ngô tu paya pwe o, tamen sa cha akha ro ni jao tai ni sen jen pa ke jen pya pa re. Ani na shi, shwa tu shwa ta re ka, siya ro ne paya ngô tu a chang cha tiyan jen chao, pwe ro gu la yao cha ya ma, mi chao ji u miya jen pya pa re. La ma niya ta kao yan chen, Chao ba bi bia ti ba bi ke cha mao. Da bong bong tu yai tan ni, da shuan shuan miyang cha po chai tan ni. Chao lan da cha ni nghe tan bang o he tao man tan ni. Mu yu tan ni ka koko do shua ta ri e ya ma nu ta se ye re. Kuin jai, kuin jai. Paro ma shui miye, to ma chao la. Da lao o ni hini ngu ni rao ma cha mi ni ma la. Cha ra ka pong ji chang pa ka a tan ni ten ni. Ho me kwa, chou le e di pa ku ten ni. Si ya ro lu zuri pan bi jai po nyan se ni a ten ni. Chao toa sa mao do. Ha, jauh dia ada tuan lupa bapa la. Doa hari, terdoa naui dia lupa. Kau tahu ciri, kau awal mahu no kau tanti lupa kau dah bo. Luwe lupa tu pete, kemalam ni no luzu lupa kau. Lumia ni kau ni, terdoa cari main ni, lain ni lepas tuan cha. Lihat ni lawas lawan ni lemah main ni. Cai main bi cedan lawan ni saya ro mian tuan ke cawat do. Ubi ayam seni mahu ni lupa cahdo jua tu jua dah ria le. Saya ro luzu demi hari kau pensi ni seni teh lupa ni. Ta chao nyarin jen lu su bi pong ji chang u dwa cha re. Pong no ji chang ma siya ro da baare ta tarin tong ne. Ta cha ta ngan ro ri shen ta mani ri mi shi u. Chang ta ka miya gu puen ta vi siya ro ka jen sa ni se. Shwa ta miya chi tan cha ni siya ro ka nun ni bi bi. Pong ji chang wen te wun la ne. Shai tan o tan ngu tan ni shet dwa lu. Ta di ji zwa ta vi chang ni wun la re jwa ta re u. Siya ro ka miya ne. La te ma ta ri lan ri mei nui li gwa ri u siya ro a miya ne. Siya roo shwa ta riya ma miya diw. Tu zin cha gaya re shay na tan o tan ngu tan miya o. Shwa ta riya cha ya piya ne. Ki cha baong piya ha, chao ba bi piya, ti ba bi.
ถ้าพยางกูดูปากกาล้านได้แต่ไม่ต้องจีบไหมสยามรอจ้างหมอมาอุตส่าห์เส้นอะไรชาดาเรียนแล้วก็สิการบินน้องมาไล่เดมีโอมยามีเอ็มยาวไก่ท่าจ้าเสพยางกูดูนี่เสียงเงี้ยงูจีบตัวอ่างเต็นตัวจ้าเลยลูดูเมียเป็นงูเสียงเทมีกูแค่ในตัวเลยตัวกูอ่ะมีเนี่ยจะบอกมองใช่ในตัวมีจังจีมีจังจีมีสิทธิ์พามาตัวเรศสีจ้าในเลยทุลุริกาเจ้าแล้วจ้าอ๋อเห็นงูอยู่ในจ้าเลยกางจีต่อรอ เสียรอยสกาจะมีจังจีมีใหญ่ตาเยอะตัวเลยอ๋อเสียมาตะเกียดแต่ชีมีจังจีมีเนตตาใช้ขยายเอ๊ะจะบอกมีอาสาวกมาสู้ท่านเนี่ยแต่ชาเทเนี่ยแต่ถอดออกมาตีใจจะไปแม่ใช้ขยายตุริกามาตีตีเบาตีตีเดี๋ยวมีจังจีมีเนี่ยใช้ขยายตุริกาลี้ยาลี้ยาลมยี่เบียวเจเทมีกู้แค่เนี่ยเจ้าเนี่ยนายอยากขนาดกูบ้างพงนุยตุยรีปีนี่เลยรู้เลยอ๋อเห็นงูอยู่นี่เลย ทูลุเลี้ยงมาเตียงกูเสียรอการเล่นยูทูบอย่างบีที่กังว่าตัวไม้ยันเนี่ยกังตัวกูตัวใต้เสียโซบีที่พยายามกูตัวกลาบอยู่ละไต่ลานดูละพยายามไต่ดาวมาเช้าเนี่ยรู้ไหมนี่อากูตัวแทนนี่แค่ไม่รู้ลูกพี่อะไรตาเนี่ยทูลุเจียเป็นสมาร์ตุยรีแอมินยังตัวเลยเจเน่ต้องอยากกันเลยล้อบาตาเลยล้อบาจังสีเผาตาสีเผาลูสีเผาบีเนี่ยจิ๋วเชี่ยเทมีกูแค่ในจาระพยายามไต่มันตีบีล้อบาจิโรนอล้อบาเรื่องแค่ไม่รู้โซบีพี่อะไรตาเนี่ย เราชามูเรียนยิงตัวเลยเราว่าต่างทำไมตาต้องอย่างไรตีวิทั่วข้ามาเสียงรักกะก็โดนชาตาริกุเปียวจ้าเกเรรูปว่าสุราแต่ดันตุตุลีชาเกเรรูปว่าชาลาโตมาก้ามูกุตุริชูจายาเมตีร่าสังจามเมใส่กุอัลลูมาไล่จานเนตีนี้เนตมาดียังจูซาตมาริยานเนภาวนาแต่ยาอาทบุมาไม่จานเนจักการุมีเนตัยมายายเนตัยเสียเนรเพริยาลูเพียบีลูเพียจูนเนาไม่ได้ชาเรลูเร จะการู้ว่าลูกพี่โจนน่ะเดลูรีพี่เอาหนีทางไปกูบอกว่ากูมีเดินจ้าวะทุนยากาเสียรอบแดดหนาปีนี้ที่หายไปเยอะจังสมากเลยโอ้บ้าเรากูก็ตัวชัวตาเรียเสียรอยน่าสงโอวาทำไมไม่ตีเกจ้าวแต่เสียในทะเบียนต้องยาวพยายามกูตัวนี้มาตีส่งเดินยามะเสียรอเนี่ยดูทุนยาวยาวชีเกจ้าเลยกูก็ตัวชัวตาเรียกะทุนยามาชัวไม่เปลี่ยนเยจ้าเรากางจีตัวรสุเรสกาจ้าวยี่ปีงูเชี่ยเทมีร้อ กูในใจลูเลี้ยงกูอเมริกาใช่เนี่ยมีจังจีใช้ดาวโจทย์ที่เอเชียไปมีจังจีพ่อแม่ตัวแม่พี่ในเพียงกูเข้าเชื่อไปลูเลี้ยงโอเคงูอยู่ในใจเลยแต่สัญญาเนี่ยไม่ตามยังนี่โน้ไม่แต่นี่โน้แค่นี่โน้รอว่าแต่นี่โน้แค่สุดสักเอาเปลี่ยวไปใช่ไหมแต่สองตัวแกใจลูเลี้ยงทุ่มเงินกูงูชัวตาเรียมีสิ่งเดียวมาเปล่าเปล่าแต่เจ้าเจ้าแล้วไปเอ็มเปลี่ยนเย็บไปพ่อหนูที่เจ้ามาเนี่ยไอ้แค่ใจ เสียเปล่าเปล่าไอ้เดลูตาสุยาบีเมตยังมาเนี่ยในใจใจไอ้ไม่ยาวเจ้าไอ้จันโอตบอตาชิเกะเลยมีเงินสูริกามีเงินมามาเปล่าเจ้าเจ้าล้นหน้าเจ้าพงที่เจ้าชิดกาอาลงกูเสียเสียที่ชาวสาไปปีมาไอ้แค่จ่าเจมเชียบารีเสียรอบัตนาปัญญาตีหาเจนเสด็จไอ้สังเชมาสูบ้องไอ้แค่จ่าบีเมไอ้มาเปล่าไปชิเกจ่าบีเมมันได้อายุชีเลนตีได้เสียรอไอ้แค่จะกำบวนามาดุยใจเอาไอ้แค่ดวงชีกระเทมบอมาเลยเสียรอกูมาดุยใจเอา พยายามเชื่อมาเลยมันตุยเอาดีแต่เด็กเทนเนี่ยกูดีสีตัวจีเรียขามาเลยมันตุยเอาด้วยมีอะไรก็ตัวเองจะลาจ้าสิพยายามเอาตัวชิโรเยมาเสียรอกูอุ้ไข่เลี้ยงจานี่อันนี้ท่าอนาตัวจีเรียขาเสียรอบัตนาปัญญาตีหาเปียโนดอมูเนบีอย่างนั้นว่าตุยเกเรลูตีเลี้ยวพยายามตัวเลยไต่เสียในตะเบรีไต่กะสร้างลูกหลานขอตัวหามยาละไต่ข่อยวุ่นยังไม่เข้ามาปอชัวร์แล้วขอความละ ไอ้การเดียมาเจ๊งเสียเนี่ยเสียรอกาอาการว่ามาไอ้นี่เราไม่มีเอาไปรู้ตะกูเนี่ยเนี่ยที่พยายามกูดูเชิงกูเจ้าลาเลยจังตะการจะเชื่อมามาพูดไหมเสียรอกาพยายามชี้รอยยาวเนี่ยทุสันเลยเสียรอว่าจะมาอีกกองตาเจียเนี่ยไปรู้เพี้ยตัวเลยถ้าอยากเป่าตัวเธอเนี่ยเช่นทว่าละอดีตทว่าละมันเตี้ยเสียรอกาเชิงกันเลยก็จะหันทุ่มยาละมันเตี้ยไปรู้เป็นเทมิญจะไปจ้างสิกามูกูกูดอยชัวตุชัวตาเรีย มีเจ้าอันเสียรอบัตนาปัญญาที่ให้ตารุกิลานะตะเพงกูเสียงเคจาร์เสียรอยเอ็ดดีมาสาบนาเกย์สาวกูกูดอยชวนเนยวานิชเนปเจเดซีเบนจีเจ้าอันอันกะลีจงกระไตเนตากันกองชวนยาชีพ่อหนูเจ้าอตีตีมาตะเทนต้องหนองมูจาร์เสียรอตั้งอารมณ์ยาลายาอุสังสามยาปีบารีเกย์สาอารมณ์ปีเจเดค่ะกูกูดอยชวนตุชวนตาเรกูซาลูจิตอุปเชตุอุลูกะลีกา เสียงเราตั้งอารมณ์ยากกว่าเช็คโอ้คายไปกูกูดูจ้าตุจ้าตามยากกูซะจะไปรอจะไปรอรู้กูกูดูพ่อหนูจีจังโอ้ข้อกี้เร่พอรีมีจังไอ้พ่อหนูจีจังมา
အခုဆိုရင်သတင်းသုံးနေဆရာတော်တန်ဃာတော်တပါးများမရှိတဲ့အတွက်ဥပုပ်သတင်းစောက်တည်တဲ့အခါတရားဟောဖော်ညွှန်ပြဆိုဆုံးမှပြီးချင်းရက်ရွာရဲ့တာရေးနိုင်ကိစ္စတွေကိုဥဆောင်ပေးနိုင်တဲ့ဆရာတော်တန်ဃာတော်တပါးကိုကျောင်းတိုင်ဆရာတော်အဖြစ်ဆရာတော်တန်ဃာတော်များကခန့်ချပေးခဲ့ဖို့ခြေတော်ဥခိုင်လျှောက်ထားတောင်းဆိုပါတယ်ဖရာလို့တောင်းဆိုခဲ့တယ်။ဒါကြောင့်ဆရာတော်တွေတန်ဃာတော်တွေကအချင်းချင်းတိုင်ပင်ကြတယ်။အစပထမမှာအဆင်မပြေဘူး။ထိုအချိန်တွေမှာတန်ဃာတော်ငယ်တပါးကမှိန်ကြတယ်။ထိုတန်ဃာမှာထိုစင်ကတက်တော်25နှစ်ခန့်သာရှိသေးတယ်။ရွာသူရွာသားအလုံးကသဘောတူပြီးဆရာတော်တန်ဃာတော်များကတင့်တော်ရေးဆိုပြီးခန့်တောင်းဝင်ပေးရင်တပည့်တော်ဟောရီမိကျောင်းအိုင်ဖုန်းတော်ကြီးကျောင်းမှာသတင်းသုံးရင်သဒ္ဒနာတာဝန်ကိုအစွမ်းကုန်တာဝန်ကျေပုံထမ်းဆောင်ပါမယ်။ကိုကိုတော်ရွာသူရွာသားအလုံးကထိုတန်ဃာတော်ကိုကျောင်းတိုင်ဆရာတော်အဖြစ်လိုလိုလလလက်ခံသည့်နည်းတို့ဆရာတော်တန်ဃာတော်များကလည်းဝမ်းမြဝမ်းသာမှုရှိကြောင်းတာရု၃ချိန်ခေါ်ဆိုခဲ့ကြရာထိုတန်ဃာငယ်မှာမိကျောင်းအိုင်ဖုန်းတော်ကြီးကျောင်းရဲ့ဒုတိယဦးစီးပဌာနာနိုင်ရကဆရာတော်ရဲ့ဘွဲတော်မှာဆရာတော်ဗတ္တနာသီလာစာရဖြစ်ပါတယ်။ဆရာတော်လက်ထက်မှာကိုကိုတော်ရွာမှာရွာငယ်စနပုံးမဟုတ်တော့ပါဘူး။အင်ဂျီရီ300နီးပါးရှိခဲ့တယ်။ရခိုင်ကရွာဦးရွာထိန်းနဲ့ဖုန်းတော်ကြီးကျောင်းမှာနှစ်ဖာလွန်ခန့်ထိဝေးကွာနေခဲ့ပေမဲ့လူဦးရေများလာတာကြောင့်အင်ဂျီများလာပြီးကျောင်းတဲ့ရွာမှာတတိုင်းတစ်ခုသာချတော့တယ်။ကိုကိုတော်ရွာကြီးလာတဲ့အမြရွာလမ်းများမှာလေးကျဲလာတယ်ကောင်းလာတယ်။ဒိန်းတောင်များကားများပင်မောင်းနေလာနိုင်ပြီးရွာလေးချောင်းကူတရားမှာလေးဝါတရားငယ်မဟုတ်တော့ဘူး။ကာကူးနိုင်တဲ့အခိုင်မှာတရားကြီးဖြစ်နေပြီ။ကလေးသူငယ်တွေပညာရေးအဟောတိကံမဖြစ်စေရန်အခြေခံပညာမူလာတန်းကြောင့်လည်းရှိပေပြီ။ကျမ်းမာရေးအတွက်လည်းကြီးလက်ကျမ်းမာရေးဌာနတစ်ခုပင်ဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်။တက္ကသိုလ်တွေတက္ကမကြီးတွေဥပစင်းပြောရအောင်မယ်။ညာတော့ကအိမ်မက်မက်တလို့မြင်နေကြားတယ်။မြင်တာကပြန်လွန်တော်မှုသွားတဲ့ဆရာတော်ကြီးဗတ္တနာပညာတိဟဆရာတော်ကလီထဲမှာကောင်းငင်ထဲမှာရှက်နေတာ။သင်္ကန်းဝတ်နေပဲ။သင်္ကန်းကရွှေရောင်တောင့်နေတယ်။ကြားတာကဆရာတော်ဖရာကြီးမိတ်တော်မူတာ။မောင်ပစင်းနဲ့ဖရာငုတ်တို့ဇေတော်ကိုညနေ29တောင်မြင့်တဲ့ဇေယျတော်ကြီးဖြစ်အောင်ပြန်လဲပြုပြင်ကုသိုလ်ယူပါရွာသူရွာသားတွေလည်းကုသိုလ်ပါဝင်ကြပါစေလို့ပြောပြီးပျောက်သွားတယ်။ဥပဇင်အဲ့ဒလိုအိမ်မက်လို့လို့ဘာလို့လို့မြင်ရကြားရပြီးအိယာကနိုးတော့တွေးတော့ခဲ့တယ်။တကယ်ပဲအဲ့ဒလိုညနေ29တောင်မြင့်တဲ့ဇေယျတော်ကြီးတီလူပူဇော်ရမယ်ဆိုရင်လွဲပါမလား။ရွာသူရွာသားတွေကလည်းတိတ်ပြီးချမ်းသာကြွယ်ဝကြတာမဟုတ်တော့ဇေယျတော်ကြီးကိုမဖြစ်မနေတီကြားရရင်နှစ်ရှည်လများကြတော့မှာပဲလို့တွေးလိုက်မိတဲ့အချိန်မှာဆရာတော်ကြီးကိုမမြင်ရပေမဲ့ဆရာတော်ကြီးရဲ့စကားတံတော်ပိပိတတကြားလိုက်ရတယ်။မောင်ပစင်းအဲ့အတွက်ပူပင်စိတ်လုံးဝမထားပါနဲ့။မောင်ပစင်းနဲ့ရွာသူရွာသားတွေကိုယ်တိုင်သာဖယားငုတ်တို့မှာတီလာခံပြီးအဋိဌံ၃လယူ။၃လတွင်ရွာသားတွေကိုပါ၅ပါးတီလာမပြတ်စေနဲ့။၈ပါးတီလာစောက်တည်နိုင်သူတွေရှိရင်ပိုကောင်းတယ်။မောင်ပစင်းကိုယ်တိုင်ဥဆောင်ရင်၃လပြည့်တဲ့နေ့မှာစုမတောင်းမပြည့်လိမ့်မယ်တဲ့။အဲဒါကြောင့်မိကျောင်းအိုင်ဖုန်းတော်ကြီးကျောင်းရဲ့ပထမဆရာတော်ဖယားကြီးရဲ့ဆန္ဒအတိုင်းဥပစင်းတို့ကဖယားငုတ်တို့ဇေယျတော်ကိုညနေ29တောင်မြင့်နဲ့ဇေယျတော်ကြီးတီလူပူဇော်နိုင်ပါစေလို့အဋိဌံပေးဇေယျတော်ခြေရင်းမှာသီလယူချမယ်။၃လတိတိသီလမပြောင်းစောင့်ထိန်ချမယ်။၅ပါးပဲယူနိုင်သူတွေရယူ၊၈ပါးယူနိုင်သူတွေရှိလဲ၈ပါးယူ။အဲ့ဒါလို့လုပ်ရင်မကောင်းဘူးလားလို့ရှင်းလင်းပြောကြားမိခဲ့ပူတယ်။ကိုကိုတော်ရွာသူရွာသားတွေကလည်းကောင်းပါတယ်ဖယားလို့တင်လျှောက်ကြတော့ထိုအုံနေမှာစတင်ကဖယားငုတ်တို့ဇေယျတော်ကြီးထံမှာသီလယူခြင်းအဋိဌံပြုခြင်းများပြုလုပ်ခဲ့တယ်။ဒီလိုနဲ့အဋိဌံပြည့်ရင်တရက်လူကိုရောက်တဲ့အခါဒုတိယဆရာတော်ဗဒ္ဒနာသီလစာရကရွာသူရွာသားတွေကိုအကြောင်းခေါ်ပြန်တယ်။ရောက်ရှိလာတဲ့အခါတကတကမတော့ဥပစင်းညာကမြင်ရကြားပြန်တယ်။မြင်ရတာကဒုညာရဲ့ဆရာတော်ကြီးကြားရတာကဆရာတော်ကြီးရဲ့တတိပေးစကားဆရာတော်ဖယားကဘလို့တတိပေးစကားပြောထားလဲဆိုတော့မောင်ပစင်းရွာသူရွာသားတွေကိုကြိုတင်ပြောထားဥပုံနေရောက်ရင်အဋိဌံဝင်ထားတဲ့၃လပြည့်ပြီ။ဥပုံနေအထိသီလမပြတ်စေနဲ့ဥပုံနေရောက်ခါနေမှာတီလာကျိုးပေါင်မကောင်းဥပုံနေအထိတီလာစောက်တွေမှာအဋိဌံမပြတ်မှာတီလို့ကျိုတင်တာတို့ခေါ်ပါတယ်အဲ့ဒီဥပုံနေမှာမောင်မစင်းနဲ့ရွာသူရွာသားတွေမမျက်နှာကြပြီဖြစ်တဲ့မိချောင်းအိုင်နေရမိချောင်းကြီးပေါ်လာပြီဖယားငုတ်တို့ရဲ့ခြေတော်ရင်းနှာအထိတက်လာလိမ့်မယ်မကြောက်ကြစေနဲ့ဖယားလာဖူတာခြေတော်ရင်းရောက်တာနဲ့ပါဇက်ကြီးဟပြီရွှေရွေရတနာတွေတွန်ချပေးလိမ့်မယ်အဲ့ဒါတွေနဲ့ဇေယျတော်ကြီးကိုပြီးအောင်တဲမိချောင်းကြီးကရွှေငွေရတနာတွေတွန်ချပေးရနဲ့မူလားရုပ်ဖြစ်တဲ့တက်သားမိချောင်းရုပ်သေးသေးလေးပြန်ဖြစ်သွားမယ်။အိုင်နဲ့ပြန်ချလိုက်ရှင်ငုတ်ပေးပျောက်သွားမယ်။နောက်ထပ်ဘယ်တော့မှပေါ်လာတော့မှမဟုတ်တော့ဘူး။ရတနာတွေတွေ့ရနဲ့လောဘမတက်စေနဲ့ဇေယျတော်ကြီးပြီးအောင်တီးလူပြီးရနဲ့လိုအပ်တဲ့တိမ်တွေဓမာယုံတွေဇရက်တွေစောင့်နိုင်တယ်။ပိုတဲ့ကြံတဲ့ရွှေတွေငွေတွေကိုတော့ဇေယျတော်ခြေတော်ရင်းနာမြေကြီးကိုလက်လေးလုံးလောက်အနက်တူပြီးမြုပ်လိုက်အလိုလိုမြေအောင်ပြန်ရောက်သွားမယ်။မောင်ပစင်းလည်းသာသနာကြီးကိုစက်ကြိုးစား
Vipadana bhavana alo po ato. Along go kudu kamure lo basi lo so makere. Tajang yadu yadari mrepia ubo ni ma. Payango do zero chim y kwan lago sasan lava. Tila saudiba. Siaro so mazakao tidija na kama lo piochen lo kola yara pite lo piopia kere. Ubo ni yaute ka siaro badana tila sara jutin piocha e dai. Tatate pia lavare. Mijang a yeshile ma mijangi polare. Mijangi a gansa yang kuka lare. Gansa yao dani lene chigo don puga. Payango do chiro yena di talare. Chiro yena ishama payango dogo. Zero go shiko ukaide bonsan pie. Ugang don jay nebi ma pesahare. Pesate ma leso, sweju laka. Sare shuide miazane. Widinga miazwa and tapi bi. Tapi bi dinge donaka. Lawabo delo shari tata mijang chocolate. Tua kama duria siaroka. Tu mijang chocolio shabet lawabo tembi. Mijang aine pian tapi lade. She let tiane mijang chocolia. She let tea gooda be ma, mo dwari, long up yam bom laro bow. Shoki ji, a me joga, now jump yan, shape ye hound ego, a dog yoga mari. Every string with yadanari ne, siaro uti la saraka uzi be, payango do zero go, yan on a sakuna down yane zero ji pian, den lupuzo lite. Tiro saka domusenga, zero ji a puero go, sulamani zero lo, saka kere. Darin da matamasaja de ya u hore. Sulamani zero go buzore inine, puero saka dalusure. Tajao! Ti sulamani zero pia puero, nese temasaja a caro ni yau dain jembara pete. Conaya dain jembara ga, we better not the yansakan, a low be the yansakan puole, conaya jembalo. Mijang ain pono di jang ye, Julia zero uti la sara, tado tensha shizenga, hori zero gine, tada nika asa oni pete, ni maina de noji. Tama kana tama yung jine, wita ka siye chiu salon nagere. Akulu de yasakama puenai deu. Tila shen, siali toko mari, pueke. Tachenga, sai tu nation ni kede. Shoki ji a mi joga, mi jang aine pata biro. Pio pia kitchen chapari. Pray the miashen. Now you de malaj maria chaniani, salanga miasa gooden sapi doma chapari. Akulum yo abinasene at dwale chitum yaji tamarishen.